မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe Tommy. Happy birthday, Tommy. Happy birthday. Tommy. ဒီနေ့သမီးရဲ့မွေးနေ့လေသမီးရဲ့သမီးမေ့နေပြီလားဟမ်သမီးမွေးနေ့ဆိုတော့တနေ့မှာတခါပဲလုပ်ခွင့်ရတယ်နေတူးနေမြဲသမီးရဲ့တန်ဖိုးထားရတယ်စိတ်ကောင်းကောင်းထားရတယ်စေတနာကောင်းကောင်းထားရတယ်သမီးရဲ့ထားတယ်ဒီကဘာကောင်းလေးကိုလေပြောပါဦးသမီးရပြောခြင်းဟုတ်သမီးရဒဲဒီကိုစိတ်ဆိုးနေတာလားသမီးဒီမွေးနေ့ တကယ်ချင်းနေကိုဘာကြွေးကျင်လဲဘယ်မှာလုပ်ကျင်အိမ်မှာလုပ်မလားဟိုတယ်မှာလုပ်မလားဒဲဒီပြောဟုတ်တော့ဒုက္ခပါပဲသမီးရဲ့အဲ့လိုရတိပြကြီးတော့မပြောနဲ့လေသမီးอ่ะသမီးစိတ်ထဲကလှုပ်ချင်တဲ့နေရာမှာလှုပ်ဒဲဒီခွင့်ပြုတယ်လိုအပ်တဲ့ငွေကိုမိဖောပါဆက်စီကတောင်းလိုက်เนาะဒဲဒီပြောထားပြီးသားတောင်းဟုတ်တယ်နော်ဒီမှာသမီးအတွက်အကျဲ เดี๋ยวนี้มุ้ยนี่เลยสอตะมีมาจีซ่ามะหลอกเหรอตะมีตะมีเนี่ยส่วนยาไล่มาเว้ยเอาละมาตะมีซวยจิยอกยอกมีซวยจิเนาะตะมีใจตาลูกเนาะโหว่าเสร็จกูเดี๋ยวนี้มาทาพี่ตาอ่ะตะมีก็เต็มมาบาเลยแฮปปี้บาร์เดย์ตะมี ဘာလို့ရောမွေးနေ့ရှင်ကဘာလို့ပြောလို့ဟုတ်မွေးနေ့ရှင်ကဘာလို့ပြင်ဆင်ထားပါလားအိမ်မှာလဲဘာမှပြင်ဆင်တာပေါ့မချောက်တော့တန်းဆောက်လို့အားလို့တို့တို့မဖြစ်လို့မြို့တင်းနေသီလားအေးမိချို့လို့တန်းဆင်လို့ကလည်းပြောနေရတော့အာငါမပြောချင်လို့အေးလေကွာကိုတော်မသိမွေးနေ့ဆိုတာသိလို့တို့ကိုခေါ်ပြီးလာတယ်ဥစ္စာမွေးနေ့ရလားနက်ကူနိုင်တယ်အင်းရဖေမှာတတိ၃လုံးကပ်ပြီးပြီးသွားပြီးဟုတ်တော့ဟုတ်တယ်လ
လေဒီနေ့ကြောင့်မှပြင်းထွက်တော့ကြီးဖြစ်နေမှာပေါ့နော်ဖះမှာတတိဆုံးကြလေမွေးနေ့မှာမမရရဖြစ်သွားအောင်လို့ပြီးတော့တငယ်ချင်းတွေပျော်ရွှင်ပါစေဒီသားစုတွေလည်းပျော်ရွှင်ပါစေဘဝတည့်ရောက်သွားရဲ့မမီလည်းပျော်ရွှင်နိုင်ပါစေလို့ဆုတောင်းတောင်းလိုက်တယ်ကဲဒီတက်ကောင်းတဲ့အစီအစဉ်ဘယ်မှာရှိလဲပြောသိရင်ဝါကဲလာအထဲဝင်အောင်ညဘာခံလာနေရလဲဘာဖြစ်နေလဲကို့ပြောပြကွာဘာဖြစ်ပါ့မလဲဘာလဲညနဲ့ကို့အိမ်ကသဘောမတူဘူးလားမဟုတ်ပါအဆူအန်ကေဦးရဲ့ညဒါတိအကြောင်းမပြောကြအောင်မောင်လေးအကြောင်းမပြောကြအောင်ဖွားမအကြောင်းမပြောကြအောင်ဘာသူအကြောင်းမပြောကြအောင်ကဲကဲကဲမပြောချင်တဲ့အကြောင်းလည်းမမေးတော့ပါကွာပြောချင်တဲ့အကြောင်းလည်းမေးရမယ်ညကို့ချက်တွားHehehe
ဆန်ကြီးရုံးကလည်းဗျာဗီလကတက်ရောက်နေတယ်လို့ပဲနိုင်ရမှာလဲစာရီကတ်လို့ဆန်ဒီအားကြပြီးတည်ယူထားတဲ့စီပိုင်းသမိုင်းဒုကိယရဲ့ဒသနာကြီးလေဩကုန်းယူပါတယ်ဆန်ဒီရဲ့ကုန်းယူပါတယ် congratulations ပါကဲဆန်ဒီအခုအကောင့်ထဲပေါ်မဲ့လုပ်ငန်းစဉ်အကြောင်းနည်းနည်းပြောပြပါဦးအခုဒီမှာကျွန်တော်ပါတနာတွေကမရှင်းဘူးဖြစ်နေဟုတ်တယ်ဗျာဟုတ်တယ်မဟာမြိုင်တော်ထဲမှာမက်ဒစ်ခန်းနေစောင့်မယ်တောနာတောင်နာနေရအောင်စစ်လုံးအိမ်နေစောင့်မယ်ပြီးတော့တချို့လူတွေကလူတွေနဲ့ကြာကြာနေညီဝိတာကြတယ်လေအဲ့ခါကျတော့အဲ့လိုလူတွေအတွက်ပေါ့နော်နောက်တစ်ခါစွန့်စားခြင်းတဲ့လူတွေအတွက်ကျမရည်ရွယ်တယ်အဲ့ဒါကြီးစွန့်စားရမကြဘူးလားအတော်ထဲမှာဆိုတော့ကြားတွေကျစ်တဲ့မူတွေနဲ့ဆိုတော့ကျွန်တော်ဒီဒီကိစ္စမလွယ်တော့ဘူးနော်ကျမလေ့လာထားပြီးပါပြီစွန့်စားရမှာပဲလေအန်ဒီတော့မကြောက်ဘူးဆိုလို့ရှင်ကျွန်တော်တို့လူငယ်တွေအနေနဲ့ကြောက်ဖြာအကြောင်းမရှိပါဘူးဒါနဲ့အန်ဒီရတခုတော့ရှိတယ်လုံပြီးတော့မှမအောင်မြင်ဘူးဆိုရင်ဆုံးရှုံးမဲ့ငွေမောက်နေရအများကြီးပဲနော် Don't worry everything okay စိတ်မပူပါနဲ့အားလုံးစီနေပါပါညကတော့နေကြည့်မရောက်နိုင်ဘူးကွာဒါပေမဲ့နေကြည့်တော့ချိန်ရမှာပဲလीဒါမှမှန်ထားတဲ့နေရာထက်ပိုရောက်မှာပေါ့ဟုတ်တယ်ဗျာသိမ့်မှန်တဲ့စကားပဲဗျာကျွန်တော်တို့ထောက်ကန်တယ်အားပြီးတယ်ဗျာအခုဆိုလို့ရှိရင်လကဘာဘောမှာတော့လူတွေရောက်နေပြီဗျာမဖြစ်ဘူးဆိုတာမရှိပါဘူးလုပ်ငန်းတစ်ခုကိုတေးချာပလန်ချပြီးတော့အောင်မြင်အောင်စူးစမ်းသွားမယ်ဆိုလို့ရှိရင်အဲ့လုပ်ငန်းဖြစ်မှာပါဗျာကျွန်တော်တို့ပြေပါဘူးအားပြီးတယ်ဗျာဦးရညိုကစိတ်ပါပြီးထောက်ခံနေမှာတော့လုပ်ဗျာကျွန်တော်တို့ရှေ့ကဘယ်လောက်ထည့်မယ်လားပြောအသိစိတ်တော့မတွေ့ရသေးဘူးပြီးပင်ညာရောက်လို့ခမန်းထားတယ်ဟုတ်တယ်အန်ဒီကမ္ဘာကျော်တထည့်နေတယ်ကမ္ဘာကျော်ဘုံလုံးမိုက်ဒီမောက်ကိုကြားရင်တော့ခြေနေလိမ့်မယ်ထင်တယ်အန်ဒီသူ့အိုးနဲ့သူ့ဆံပေါ့ကွယ်ကဲကဲကဲဒီလုံငါ့ကိုအကောင့်ထဲပို့ဖို့အတွက်အားလုံးသဘောတူတယ်နော်တူတယ်ဟုတ်ကဲ့โอเคအဲ့ဆိုရင်အန်ဒီအန်ဒီကျွန်တော်စီစဉ်လိုက်တော့မယ်နော်ဒါပဲပေါ့ကွာသားနဲ့ဘောဘောဘိဘက်စားနေကြပြီလားရေဒီယိုတော့မစောင့်ဘူးရေဒီယိုအထားလေးဘူးရေဒီယိုအိတ်ရောလားတတိယဟောဒါပါဒီရေဒီယိုတတိယဘာလို့ဒီချိန်ကြီးအိတ်နေကြလဲဖက်ဒီပြမမကြောက်ဘူးလားတတိယနော到誰的不誰的不啊妹妹啊妹妹啊咧打的不吧呗鬼မီးရပဲထွက်သွားတယ်။အော်စောက်ဆန်တို့ခွေဆန်တို့ပဲနေမှာပေါ့တားရဲ့။မင်းမေမီးရမလိမ္မာဘူးဗျာ။တားငငယ်တုန်းကလူပဲပေါ့။မင်းမီးရလှုပ်ပြီဗျာ။ပြီးပါစကားဆိုလို့ရှိရင်လေမင်းမေမီးရဘရော့မှနားမထောင်ဘူး။ဟမ်?
မင်းရောဒီတော့အဆုံးမှာမလို့ဟာကျွန်တော်မိတဆိုးလေးမလို့လိုလိုက်ထားတာပြောလို့ကိုမရတော့ဘူးตาရေตาအိမ်တော်ပြုမှာ तू ကတဘောမတူလို့ตาပြောနေတာမလားဒါကတော့သူ့အဖေကိုနှမျောလို့နေမှာပေါ့ကိုစီလာတယ်ဖိဆက်ပြီးရအောင်မိမိဒါဝိဆန်ကြီးစနေဒါကုမီတော်ဆက်တယ်တွေ့ရမှတာပါလေဟာသမီးပြန်လာပြီသမီးလာလာလာသမီးကတခါပြီးဆက်ပြီးပါသမီးအဲ့ဒီဝိဆန်ကြီးတဲ့စန္ဒီကကိုသမီးခင်သိမ့်သိမ့်ညူတယ်တွေ့ရမှတာပါလေဟုတ်ကဲ့တွေ့ရမှတာပါလေဒေဒီကတော့စန္ဒီစန္ဒီတတိယတော့ဒီပါလေဟာမကြားချင်ပါဆုံးဟဲ့သမီးအဲ့ဒီလိုပြောရအောင်လေသမီးအဲ့လိုပြောလို့အန်ဒီအန်လိုက်ချာပြောစက်ကြီးလည်းမပြောတော့ဟုတ်ကဲ့လေးမာရီရလေးသူ့ဖေလူလိုက်တာလို့သူ့ဖေပေါ့လာမယ်ဆိုရင်လည်းကြိုပြီးဖုန်းဆက်လိုက်တာမဟုတ်ဘူးစန်နီကဟိုသမီးအတွက်တောင်းပါမှာလေသမီးကအဲ့လိုတော့မရိုင်းပါဘူးစန်နီစန်နီကသူ့ရဲ့စစ်တပ်ကိုပူဝင်လင်းတိရအောင်လို့ဖုန်းဆက်ပဲရောက်လာတာပါမဆိုးပါဘူးကောင်းပါလေအော်ကိုရဲ့ဟိုစင်ကူကဧည့်သည်လေးကိုခေါ်တယ်မှာစီစဉ်ထားခဲ့ပြီဟာအဲ့ဒါဘာလို့ဖုန်းဆက်တာလဲကိုရဲ့လှုပ်ရှုံမှဆိုလို့ပေါ့အလုပ်ကိစ္စပဲမရှုပ်ပါဘူးစန်နီရဲ့ကိုရဲ့အိမ်ခဏခဏလာမယ်နော်ဘာလို့ပို့လဲခင်ဗျားနဲ့ရင်းနှီးအောင်လို့ပေါ့တော့ဒီဘောလုံးကိုတိတ်တိတ်တာအိမ်မှာဆိုလေတယ်လီနဲ့လည်းဘောလုံးကံမမရဘူးဘဝနဲ့လည်းဘောလုံးကံမမရဘူးဘမနဲ့လည်းဘောလုံးကံမမရဘူးအဲ့အဲ့နည်းကံဘောလုံးကံတော့ဘူးတိုင်း他怎么就是上楼？到这样变了路线，不过到今天没错开。我这枪立马长眼了，咋？我弄为什么没打？六个咋么的？哎，你呀，辛苦嘛你呀。好对，你打打头耶。哎，所以哎，你辛苦变了钱，打来开不哩？哎，路亚大哥，辛苦点的干的，太好干不哩下，工来路亚嘞。打把路辛苦来去哪里？辛苦都会来哩，打都里呢没事情啊。阿弟呀，我弄个蛮多啦。哎呀，对，所以把你弄个蛮多。反正都也大嘞。哎呀，嘛，都也大，个么清楚。你爸爸爷，阿叔嘞，俺家都比爸你。ဒီကနိုင်ငံခြားမှာနေကြလာတော့ပန်းတော်မပန်းတတ်တော့ဘူးဒါပေမဲ့ပန်းတော်ချစ်တတ်ပါလေပန်းချစ်တတ်တယ်ဆိုရင်မိကသမီးကပန်းသက်ဆောင်ပေးမယ်နော် Thank you baby အန်ဒီကပန်းမပန်းတတ်ပေမယ့်လို့ရင်ပတ်မှာတော့ထိုးတတ်ပါလေအန်ဒီကဟောရှော့ပဲနော်အနီးရဟောရှော့မလို့သမီးရအနီးကိုမေးစရာရှိတယ်။မေးလေ။တကယ်ပဲဒေဒီနဲ့လက်ထပ်တော်မှာလား။လက်ထပ်ပါလေဆိုမှတကယ်ပေါ့။ဒေဒီကတခုလက်မဆိုးဘူး။နောက်ပြီးရေးစားရရှုပ်တာနော်။သိပါလေ။လက်ထပ်တင်းနေသူမို့လက်ထပ်မှာ။ဒေဒီပိုင်ဆိုင်နဲ့hotel restaurant နေမှတ်လို့အနီလက်ထပ်ပါမလားဒါဆိုတော့ sorry ပဲနော်ဒယ်ဒီကသမီးတို့အားလုံးနာမည်နဲ့လွှဲပေးထားမိတာဝင်းဆိုင်ကြီးဆိုတဲ့မိန်းမမှာဒီလိုစိတ်တမ်းမျိုးရှိတဲ့တင်သမီးမပေါ့မှာပေါ့ bank account ထဲမှာဦးရဲ့ညိုရဲ့ပိုင်ဆိုင်မှုနဲ့တော့ဝင်းဆိုင်ကြီးရဲ့ပိုင်ဆိုင်မှုကိုနှိုင်းယှဉ်ကြည့်မယ်ဆိုရင်ထားမထားဒါကလေးကလာကိစ္စလေးပါအန်ဒီတို့လက်ထပ်တယ်ဆိုတာရှင်ဖတ်ထရကိစ္စလေးဒီတော့ရည်နေရမလားကိစ္စဟာလာအဲ့တော့မကလေးစံတာအန်ဒီရဲ့အမေပြောပြမယ်နော်အချင်းဆိုတာပန်းပွင့်လေးတပွင့်တော့ပဲရှင်မထဲမှာထိုးဖို့စိတ်မကူနဲ့ခေါင်းမှာပန်းတောက်ကြိုးစားတယ်အ
อ๋ออันนี้เขามาแปลได้เอาจู้ซะไหนเหรอดูเปล่าล่ะครับครับดูอีกอ่ะจริงๆก็คันซะแจกูซาไปได้ไม่ได้ไม่ได้ครับครับคงน่ะคงซาไปได้ไม่ได้คงน่ะคงซาไปได้ค้างต้องใช้อ่ะครับเก่งว่ะเส้นเนี่ยเสียยาวไว้ล่ะလာလို့ကမိရချင်းတွေ့ရတယ်သူလည်းမတွေ့ဘူးတရားရုံးတာဟုတ်တယ်လीပြဿနာတွေဖြေရှင်းနေတယ်ဒီဟာလေတကယ်ကတရားတွေကိုပြည့်စုံစုံပြီးတော့ဖောက်တော့ဖြစ်ရမှာမဟုတ်ဘူးမိရတော့ဒီလည်းကွက်လည်းဖြစ်ရောအဲ့ဒါကံတရားပဲပေါ့ကွာဖះလေငငယ်ရဲ့မိရင်ဆုံးသွားတယ်သိလင်ငယ်ငယ်ကမိခင်ဆုံးသွားတာ။အမစမ်းပါ။ပြီးတော့လူတွေအကုန်လုံးလည်းအချင်းချင်းကိုင်ဆုံးသွားတာ။အဲ့တော့ဘာလို့သိနေခံရလဲ။အမေ။တရားပေါက်ပြီးလောက်နေတော့ခါ။ပြီးတော့ဇင်းတော့မဟုတ်ဘူးနော်။ဟုတ်ဆံပါလား။ဟုတ်တယ်လေ။ချစ်သူကြီးစားတွေ့တဲ့ခါမှာချစ်သူကြီးစားလို့လည်းနေချင်တာပေါ့။ချစ်သူကြီးစားလို့နေချင်။နောက်လိုက်ခဲ့။ဟေး牛逼啊ဟုတ်တာပါတာလေနေ့စဉ်ပထိုင်းရွတ်တယ်ပြည့်ကြီးဆက်တုပ်လည်းရွတ်တယ်ညအားတိုင်းဖျားရှိခိုးပြီးမှအိတ်တာအဲ့ဒါနေ့တိုင်းလုပ်နေကြအလုပ်တွေပဲလေပါလို့ပါခွေပါလို့ပါသမီးကနိုင်ငံခြားမှာအနေကြလာတော့တိတိကလည်းကာကာကြီးပြောက်နေပြီလို့တော့အောင်းမိနေတာနိုင်ငံခြားမှာရင်ဘာသာရခြားရင်လည်းပေါင်းမှာဗုဒ္ဓဘာသာရဲ့တန်ဖိုးကိုတိလာတာတိတိရဲ့ဗုဒ္ဓဘာသာရဲ့အနှစ်သာရမေတ္တာပဲလေရန်သူလည်းမေတ္တာမိတ်ဆွေလည်းမေတ္တာပဲဘလောက်ကောင်းလဲကောင်းလိုက်တာကွဲကောင်းလိုက်တာကြည်ကြည်ရဲ့တန်မောင်ကြီးကလည်းကံကောင်းနေတော့မြည်လေးတွေလည်းမြည်ပြီးတော့ခေါ်မလို့ဘူးအဲ့ဒီချိန်မှာငယ်ငယ်ရောက်တော့တယ်အနည်း20လောက်ကိုယ်ပြီးတော့ပြန်တွေ့ရတဲ့ချိန်မှာကိုကကလေး2ယောက်ပြီးမဆိုးဘူး
စံရတော့အခုချိန်ကြီးတခုလေးစီးပွားရေးတွင်ပန်းရှိပြူကြီးပြီးတော့ကို့ဘောပြောင်းနေသည်ဖြစ်အဲ့ဒီကျေးဇူးတရားမှာပေါ်စံတယ်အင်းဟောဆိုရင်အားရတယ်ပြေးသမရှိဘူးဟုတ်လားငငယ်တို့ဒီလိုထွက်သွားရဲဆိုတော့ဒီလိုမေးလိုက်တာဟုတ်ဟုတ်တယ်အဲ့ဒါဟုတ်ကဲ့ငါခိုင်းလာတဲ့ကိစ္စကြောင့်လာပြောတာပါပြောကျွန်တော်ဟိုဘက်နဲ့အစီအစဉ်အားလုံးလုပ်ထားပါတယ်ငါဟုတ်ပြီးတော့အချိန်ဆက်လေးရနေပါပြီအန်ကင်နဲ့အန်ဒီစီးဖို့အတွက်အကားသီးကျွန်တော်စီစဉ်ထားပါတယ်ပြီးတော့နောက်ဝန်ထမ်း2ယောက်ကတော့နောက်ကနေကားသီးနဲ့လိုက်လာပါလိမ့်မယ်အန်ကင်နဲ့အန်ဒီလွတ်လွတ်လပ်လပ်သွားအောင်မင်းရတယ်ကွာဒီလိုနဲ့ပဲဟုတ်ပါမယ်သားရေမိသားစုပုံသွားကြပါလိဒီတော့တမီးကြီးရောတာငယ်ရောခေါ်သွားရမှာပင်ရတော့လိုက်ဖြစ်မယ်မထင်ဘူး။သူကလေရတယ်မော်တော့အငယ်သိတယ်။တမီးကတမျိုးပဲကွာ။မင်းအန်ဒီကိုလည်းငါတမျိုးထင်နေတာပါ။ပြောသေးတယ်ကွာ။စံနေရတဲ့ဗါတယ်။တက်တက်လို့ရောင်စုံနေတယ်။ကလေးကြနေတာပဲကွာ။စံနေနားလေပါလေ။ဒါကလေးတဘာပါပဲလေ။ဗါပဲဖြစ်ဖြစ်ဒီခီမာတော့တမီးရောတားနေခွေးရမှာနော်ဆွေချစာနေပြောရတဲ့ဖြစ်စီရတမီးကြီးကိုပြောလိုက်မယ်တမီးမလိုက်ဘူးဆိုလို့ရှင်ဒယ်ဒီစိတ်ဆိုးမယ်ဆိုတမီးမနေနိုင်ဘူးလိုက်ကိုလိုက်ရမှာတော့ဒီခီကိုမြင်နေရခဲ့ပါနော်ဒီမှာရှိတဲ့လုပ်ကိစ္စတွေရှားလို့တွေ့ရခဲ့တယ်ဟုတ်ကဲ့ပါခင်ဗျဟိုဟာအဲ့ဆိုရင်လေကျွန်တော်ကားတစ်စီးပဲစီစဉ်ထားလိုက်တော့မယ်မိသားစုစုံစုံလင်လင်နဲ့ပြေပွားသွားကြတာပေါ့ကောင်းတာပေါ့ကွာအဲ့တော့ကျွန်တော်စီစဉ်လိုက်တော့ဒီကျွန်တော်တော့စီစဉ်လိုက်တော့ဆန်နီသာမိသားစုစုစုဝေးတခီရဲသွားဆန်နီကျွန်တော်တို့ကတော့ San Frame လေးနဲ့ Bangalore ပုံစံလေးစောက်ကြတယ်ပြီးတော့လေးရန်လွဲပုံစံလေးပေါ့အဲ့ဒါဆိုရင်အချိန်ကုန်လဲတက်တာမဲပြီးတော့တန်းတန်းချင်းချင်းနဲ့လှမယ်လို့လည်းကျွန်တော်ထင်တယ်အဓိကဝန်ဆောင်မှုကောင်းဝင်မလားအဲ့လိုလဲမဟုတ်သေးဘူးလေဆိုတော့ရာတော်ရဲပါဆိုတော့ Bangalore ပုံစံမကောင်းဘူးအဲ Bangalore ဆိုတာဘယ်နေရာမှာပဲဖြစ်ဖြစ်တွေ့တယ်ရှိတယ်ဟုတ်တယ်တော်ရဲမှာလာပြီးတော့ဆိုလို့ရှိရင်တော့ဒီတလုံးပုံစံအင်မျိုးတွေကောင်းပါပေါ့အဲ့အခန်းထဲမှာကြတော့အခန်းဖွဲ့စည်းပုံကြတော့အိတ်ခန်းရှိမယ်အိတ်ခန်းရှိမယ်ခမင်းသားခန်းရေချိုးခန်းအိမ်လာအဲ့ပစ္စည်းအကုန်လုံးအကောင်စားတွေထည့်သုံးထားပြီအပြင်ဘန်းကတော့တစ်လုံးပုံစံဒီလိုပုံစံမျိုးစောင့်မှကောင်းပါဘောဟုတ်ပါဘူးဟိုအန်ဒီရောဘယ်လိုပုံစံမျိုးကြိုက်လဲကိုရဲပြောတဲ့အတိုင်းကောင်းပါလေအထဲမှာကတော့တစ်လုံးပုံစံတန်းလေးနဲ့ကောင်းပါလေအထဲမှာလည်းတစ်လုံးပုံစံပဲထားချင်တာဟုတ်ကဲ့အဲ့အိုင်ဒီယာလေးကောင်းတယ်ဟုတ်ပါဟဲ့ဒီဟေးအဲ့တော့တော်ရရှောက်ကြည့်ကြနော်အာနေပါသမီးဒယ်ရီကလုံးကိစ္စမပြီးသေးဘူးလေပြီးလို့ရှိရင်လိုက်ပို့ပေးမှာပေါ့ဟာဒယ်ရီကကြောင်းမှာသမီးတို့မဆောက်နိုင်ဘူးတော့တီးရလိုက်ပို့ပေးမယ်မလားဟုတ်တယ်ဒယ်ရီတားလေးဆောက်ကြည့်ကြနော်တားလည်းကြည့်ကြတယ်ဟာခဏနေကြပါဦးအလုံးကိစ္စတွေပြီးတော့ဒယ်ရီကိုယ်တိုင်လိုက်ပို့ပေးမှာပေါ့ဒါဒီလိုလောက်ပါလားဆရာရဲ့တော့တော်ထဲမှာတော့ကောင်းကြီးနေပါလေရှိရဆိုတော့ကျွန်တော်စီကထွန်းထွန်းကိုထည့်ပြလိုက်ပြီအဲ तू ကတနက်ပြစ်ပြီးပါလေကျွမ်းကျင်တယ်
干毛嘞，赚钱嘞是吧？先别把嘞。俺老嘞不偏不偏嘞。哦，姑爷，三爷姑回来嘛不？哈，好大嘞！如今要过来说些比武，俺俩没你了，给。那明天早午，俺弟三弟过来来不回来没？三弟在多来。哦，通通嘛都开车回来。哎，通通过来帮我。你还没说话呢，刘局在干啥的啦？哎，春龙，谁下来了？谁下来的？哎，谁下来的？哎，叫侬找一块的。看到没？多呢，这着没？人那么多呢，喏。OK 吧。好，别客气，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 客气。是啊是啊，我女的啊，好多那个要买鞋嘛。好，买买，我得买得买，装备得买。不管了，去给你爷爷去了吧。你那么一路没搞你的，多搞几也是的。哼，打什么钱了啦？一百的。你搞你呀嘞，一百的嘞，奥他来。要玩你的，故意要被办嘛喏。伢来你，你哪会来过来？阿尼，这家老的吃啥呢？买来没回来，今天打工人家的。谢谢谢谢。你的，没给找地方去来了，喏，走。给六百块，明天六，还没下班呢，六明天交。
ဘာမို့ဘာမို့ဘယ်လိုလဲနင်းနေ ओ तामी जा रहा है दी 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 गाड़ी आओ दी ပြန်လာရှိပါတယ်ပြန်လာကြပြီကွာအဲ့တော့ဟုတ်ပါအငယ်ကျွန်တော်အေးအရင်နောက်ကြနေပြီဒီချိန်ကိုတိတ်ကိုပြန်ရောက်တင်ဘူးအဖုန်းတစ်ချက်လောက်ဆက်ကြည့်ပါတော့ကြာကျွန်တော်စိတ်ပုံလို့ပါအာမင်းကလည်းဒုက္ခပဲကွာတော်လေးလာပြီတော့ဘယ်လိုဖုန်းဆက်လို့ရမှာလဲကွာဒီမှာဖုန်းမမိဘူးလေတိတ်တဲ့စိတ်မပူပါနဲ့ကွာစံနေတယောက်လုံးပါသွားတယ်ပြီးတော့တောကျွမ်းတဲ့ထုံထုံလည်းပါသွားတာပဲဟုတ်တယ်မ
ငိုရလေရွာတော့မင်းမင်းရလေကွာအန်ဒီရမဖြစ်နိုင်ပါဘူးကတကယ်လို့ကြုံလာရင်တော့မှစန်ဒီရသမီးနဲ့တော့ကောက်ွဲမှာပေါ့ထွန်းထွန်းကတော့ကြွမှာလေတဏှာလည်းပါပါတယ်စိတ်ချစမ်းပါဗျာဆရာကျွန်တော်ညနေစာစီစဉ်လိုက်မှာဆရာဟာမလို့တဲ့တော့စန်ဒီတို့ပြန်လာတယ်ငါတို့တန်းပြန်ပါရုပ်တော့ရောက်မှာပဲအဆင်ပြေလို့စားတော့မယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့အခြေဝေးလေးတော့တိကျတိကျနော်ရပဲဒီချက်လေးတိုက်တာနော်ဟုတ်ပြီစိတ်ချစမ်းตาลียีโอลัวตะหลอกไปตองเนาะยีกုံตั้วหยังพยายามชิไหนเนี่ยตาใบสาเนี่ยอันนี้เนี่ยยีโอว่าตองตัวเนเน่ตอดีอ่ะกว่าอันนี้ทีเนี้ยเนี่ยอเมียนถั่วลุยอ่ะตะคู่อาจารย์มาอ๋ออันทีเลยซินซ้านี่บาดิอันทีรู้เฉิงตาลงมาเปลี่ยนไม่อยากพูดซื้อยินกูเย่เนี่ยหมองโซเลยไล่ช่ามาบาอะล่ะซื้อ
牛肉都拿下来去烧你嘛不？打包的米耶。这里啊，大路上面最有酸哟。什么不能打？大路这里啊哩，打那都没有带吃的，我就是养来上班啦。哎，你有得吃饭哟。给。打那都没叫你家路上的皮肤，我家给没收拿了吗？哎呦，家里嘛都带没给谁。还想讲马屁嘞呢？啊，你叫什么笑的？上马我等你耶。妈，杜拉爷的那么丢的裤子耶？咦咦，他妈的，你这都没对耶！大妹，都对嘛嘛。阿爷，怎么还想我呀？以前我叫你。谁不是要搞那个？多空多火吧，后面多火来。好。滚下！对，干，下路就那八米不离地啊，那边。啊，看那这边的车道，就那米道就估计离地啊，那有点，就那谁不拦？哦。干那别拦的。干别拦，我现在有困难的。哎，你还得顾不得种的呀，为什么？多光有光的呀，就那蓝翔王这种的，那那占地为王。蓝翔那种好管理，就那什么咖啡里边的也那么清楚了啊。这出来的咖喱边也来，身体蛮平稳的啊。不论毛的鱼丸里头，就说我来瞧你，就说皮装蛮皮毛的啊。跟那路上不漂亮的啊，丢了吧了呀？不就装没丢了？就那大米肉、奥利米肉、加味吧了，就那蓝翔了呀。哎，流量不好丢了啊。对嘛，这苦了估计咱们招工你啊，今天嘛没来赚的，没收的吧，没收啦。好大呗，没收嘛多少钱的呗？啊，老三嘛。啊，都是嘛，独立路等那多少来钱的呗？刚来钱的就说新币货呗。啊，高那货呗。哎，但是呢，一路还路的没有的。啊，不路的没有来的。八嘞，八三啊，八三都弄在这老张，就弄北美呗。提前嘛，都是南下货，不会业绩的。八三用嘞，没包呗，那边多标几家呗。不不不。来想你把我打的，我话来抓你，我话来抽看你有错，都是嘛来看看你是哪里把我。是啊，那拍下来啥的呀？好美丽的。
Okay, let me let you down light. ได้เลยป่ะเนี่ยดาบะไอ้หมอตัดจ้ะเจ้าชื่อว่าเราမျိုးวาเลยละเพ่ดิบายไม่ရှိหูยาอะแย่ตอกล่ะอะแย่ရှိดิล่ะเจซุติมาเลยอ่ะไม่ตอกတော့ပါဘူးไอ้หมอแล้วไม่ตัดတော့ပါဘူးကျွန်တော်အခုညဒီခုတော့တောင်းနေလို့ဆိုသားမဟုတ်เจ้าကခင်ဗျားတို့ဘာကူကြီးရမှာကျွန်တော်တို့ကရန်ကုန်ကလာတာပါဗျာအလုပ်ကိစ္စနဲ့တော်ရဲလာရင်ကျွန်တော်မိသားစုကားယူပြီးတော်ရဲထွက်သွားတာခုချိန်ဒီပြန်ရောက်မလာသေးဘူးဟောအ
Hold on. Move on, Lejo. Move on, Lejo. Move on, Lejo. Go on, Lejo. Take on, Lejo. Guys, Mondoya, Kuni Villa is on the war. What a little mingling on a clitio bower egua. Not a little bower egua. Dogo. Tell on, move on. Move on, Lejo. Joke up the rook when you're young. A chin, I'm young. Follow me, I'm here. Come here, move to move. You're coming out, Tanashi. You're digashi. Get Balu did it. Lure of a gong. And I do the egua. Balu Rale, Muila. Come out through, do you on that shabby? Come out down the choke beam. Hang on, maybe that will pay her. Mino Mio got a wizard at the Yora. Now, women who what? Mashauya, nobody more. I don't want to buy up. And I'm ready about what you're going on, Mashau. Never got it. You don't know what you're going to do. You do. So, Tama Maria, let's say, you don't know what you're going to do. So, Tama Maria, General Kuji Biva, don't you have to say, you do. Listen. จุ๊บอยู่เฉยเนี่ยมูไหวใช่หรอดิเนี่ยปู่แท้หมดสิไอ้ตัวต้อนี่มาจุ๊บบ่าลงเลยอ่ะตามาลงเลยไม่ตีละกองเลยบ่าลงไม่อ่ะจุ๊บโดนมาลูเองอ่ะอายสิเลยเปียอ๋อนี่เมสิกูชอบเมสิกูชอบชะไล่กูไอ้กองงาลูกว่าลูงามากุญีแท้ๆสึกอเป็ดกว่าสิ มาผมไม่ประสานจะเอามาไปจําไม่รู้ไปได้ไม่อกูก็โมทุ่งเอ้ยโมเล่นน่ะเนี่ยงาไปก็ตาวันจีซะไม่งาอุงวยจะเอามาไปจําไม่รู้เนาะหอบดิโหบ่ได้เปียเสียรู้ดิเนี่ยเราตีตันไล่ตัวมันน่ะจะมาไปถ่าชาจ๋าเราเปียดีตาได้เนี่ยญาญมีไล่ชาโหลเลยอิ่มเป็มไม่ทีมเอาเสียมาซอ ตุรุเปียวไอ้ไตเมลุดาบ่กว่าเตยเลยเสิกปูบ่ได้ว่าเนี่ยสันนี่ตะหยอกลงเลยป่าตัวล่ะ
taruh kado, taruh kado, jangan ini, taruh kado, taruh kado, huma huma huma. Tapi apa yang dia omeng? Minyak minyak mana minyak? Minyak apa sih ni? Tengah tengah. Tanpa wanita, nanti tua me. Kalau nanti dia melayu, tapi dia usang wanita. Tapi nanti dia lama. Thank you.
先行动来下好了呀，那么忙你来压的，叫他忙没？会的。你妈记得吗？干了我把爸干杯也忙不起，人家没有他不说话了。爸爸别别别，都说干的多了，说说干多路压的你还记得，叫他来下嘛？谢谢大妹，那那我等一下。不是刚来了，这边，王丽，没陪俺妈没，没看咱叫俺弟吗？人家没有啊，俺没回过，嘿，你要呀？我要。郭州，把队留来边。
เทราเราพี่น่ะมาเลยเปล่าทีนี้เอาตัวของจีจีที่ของเจ้าน่ะใช่ไหมเข้ามาดิล่ะขนาดไหนเข้าดิอันนั้นทุลุ่งสิ่งเปล่าเลยฮะตัวข้าวเลยเปล่าลุงเจ้ามาห้องตัวลุงตาห้องตัวจ้าล่ะจะติดแล้วเราจะจ้าห้องจ้าพี่ปุ๊บหน้าเลยเปล่าบ้านเจ้าเลยสิโรตัวกางหัวเหม็นกันเลยดีเปล่าล่ะ ไอ้ตอนนั้นมาตอนปั้นนี่ไว้ด้วยลูกตัวเส้นคู่ละพี่จิ้มพี่ไหมทำมือลูกเชี่ยจิ้มลูกสัตว์ด้วยลูกเส้นเป็ดอะพี่ไอ้เชี่ยมาตัวของเจ้าละตัวลูกเขาไม่ใช่ท่าตัวเขาว่าไหมไอ้สาวยาดีกี้โอ้เจ้าตัวลูกมันเล่นเต็มบุญยาไอ้กูพาเสือลูกว่าไหมฮะเจ้าลูกพาเสือลูกไหมเจ้าลูกตอนนั้นละชิ ผู้ชายอย่างเขาดูรูปแค่ไหนผู้หญิงอะไรอย่างเงี้ยพี่เราขนาดรู้จักกับผู้วิเศษผู้นี้เอ้ยกูดีแล้วได้เสบียงมาสวยเนี่ยที่เป็นหน้าเป็นเชี่ยเราด้วยอย่างเงี้ยด้วยน้ำมันตั้งเชี่ยด้วยอย่างเงี้ยด้วยทีนี้มาการไม่ใช่เราตีจ้าเลยการไม่ใช่เราสวยเนาะทีหลังเนี่ยเราเนี่ยเสบียงไรเนาะเราการมองพี่เราเสบียงตลอดไปเชี่ยไอ้เราฉันเราดีการเนี่ยเสบียงไรเนาะคนนู้นตะกูพี่ตัวไอ้สวยเนาะอันนี้เนี่ยตั้งอย่างการมองเด็ด ใจจะมาใหม่ยี่สิบยี่สิบอันนี้ตะมีโรตีรู้แน่แบบตีอะไรมาละเข้าใจแบบตะมีแต่ที่ยาตะมีโรไล่ฉันนี่มาวะมาตุ้ยตีรู้เพี้ยมาวะ
จ้าให้นายดูตีฉันน้องทำดีบ้างล่ะนี่แกจะก้าวหน้ามาพี่นายน้องดอกคุณทำสัญญากับตัวน้องก็ต้องเชื่อในเวลาไม่ตีทีนี้มาสาชีเลยตัวเรียชีจ้าเอกงงล้างแค่สุดเลยแต่ในอ้อคอนี่ดูเว้ยมาหุบตาไปกูยมาจ้าไม่ทำกับชีตัวอีเลยเฮ้ยอาเย่มา ตัวเสียตัวชามไหมมาอันนี้มองลีเฮียสานเลยแต่ไม่เฮียตัวชามาพี่ไหมแล้วพี่มาเลยแต่ไม่ยากเราไปยากมาไหมนิวนิวเสร็จเลยมาพามลูกบ้านนี่โม่ชอบการนี้ดีดีใช่ไหมโม่ชอบได้ยากช่วยในเรามาพี่บุญอันนี้เสียแต่แต่ไม่ได้มองลีแต่ไม่ยากช้ามาไหมมองลีน่าสงสารมองยากอยู่ได้ไหม
里边偏藏的呢。呀，呀，来，大米。业务加强个嘞。你们，一江西的，一都不如江天的。你到幺六，到了呀。没跟那一表多的，郭柱，你跟那多的来跟呢？没有啦，那家人咱家里把我多没的表了，没看见。啊，俺那要土兵的多，今年要对嘛不去了？好的。今朝表来带门口有水，明天某人那来看咱没打住，对嘛对家，看咱看好嘛。明表别说明的，明天路多没家的。好嘞。刚好没人家住，你把米就摆在我们。在边。给宝贝。Thank you.
ยาไปเลยยาไปดูก่อน Nothing, nothing. Take my name out. Yeah, I am. เดี๋ยวเดี๋ยวก้าวหน้าใจก้าวหน้าใจฮะโอเคฮะโอเคเดี๋ยวหน่อยเดี๋ยวหน่อยเฮ้ยตามมาพูดเนี่ยมาพูดเนี่ยก้าวหน้าอย่าว่าแบบนี้ ไม่จ้าวหรอกนะว่าจะมาไม่จ้าวหรอกอ่ะเขาเดี๋ยวจะเฮ้ยฮะจะสั่นลีดันไหมสั่นลีดันเฮ้ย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 เ
进来进来。好了嘛了，对了嘛了。哟，啊，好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 ，别走，别走。好，我来，我来，我来，来来。三弟，大弟，到，带你到哪里？带你哪里？
มาหนมาเนี่ยวกูพ่อกูเดี๋ยวมีตาสุอาลงกูอัตตะส่วนพี่รอกาไว้ตั้วราเว้ตะมีตะมีตะขาเปียวกูมีด้วยสู่ราไอ้หยองชื่อเนี่ยตะตันหลูเว้ซันเนี่ยตะตันเนาะตะตันเว้ตะมี ไทยแม้บ่อียอมมาไม่ใช่อผู่ยองตัดตันมาตะมีตะเกเรจ้าเราไม่ได้เนี่ยผู่ยองตัดตันเนี่ยอันนี้ครับอันดีอ่ะเต็งลงมีดาซุดอดอผู่ยองตัดตันแม้มานายชินโลไม่ยาแม้มานายชินโลไม่ยานี่แกยังเม็ดตะเตียะเมีย ตาดมีบ่ทาได้เฉยหาดะซักกะเลดองเล่ห์มาตั้วบ่ทุบะลุเป้ใส่ยามเลยใส่ดันเนี่ยติดสัทธาราซีเซมูมะเป็ดเล่เอียเนี่ยได้งายาน่ะเสร็จอัตตะเจ็จเจ็เน่โนเป้มะนวยถ้วยเดตาดมีอันเดเยโกยินซีปี้รอเป้ถ้วยเมอเมตุญะวนเจมะกะเลเล่เป้เฉยไดมาเจ็ดล้นเนาะเป้ดอมาเลยอโซอก้าวมะเมตาดมีไดเยตาดมีไดเยโมก้าวเกปะตูบะเป็ดเป็ดมีเกตะยอกอเมบะเป้ ยิ่งกูเล่นนับปุ๊บไล่ทัดทัดต่อมาเตะยาเดียวเนี่ยเดียวเนี่ยทำใจเลยยิ่งแค่จะอยากกันแบบนี้ยาโดนเล่นต่อตัวจะกลางลมลายเรื่องมีตาสุดเลยมองมันเสียใจหาจุดไม่เมย์เป็นดูกันงานแบบสีดงเลยยาโดนเล่นต่อตัวจะกลางลมลายเรื่องมีตาสุดเลย
ji ma twa bi mi kin de yaw lo lam khan ga da in chan ne net ta de pe le de zain lo sat sat ne ka aku lo khat chan ne nga ko long wa a pye ma myin be ta da mi a yin de yaw lo mi kin zain ne chit chin ga a sa ga nga sain ne nga nga ba ma ma ti ga bu a pe ne nga ye chaw we yaw naw shat che si me du lo myin ga da ka a de lo le tin ga da ma taung ma chin ne quel lo beba tiene da ga nikin te fai da piene she ga mye da yak ti du da tami lo chak ta fai ne she ga mye da yak ti du we thwe da mit da dwe ne she ga mye da yak ti du da tami da twa a me ga she ga yak ti du la na dia me ta ta le ne ka da sa ga na ta pe ya no ne to to je na ka lo la re me ta su le mo she it she had to me me when you can have she lonely now don't need to cause it's a calm down